ရင်နှစ်တင်တော့ဗောက်စီကဟိုဘုံကြီးเจ้าနေမြဲသွားလှူတယ်နောက်မိဘမဲ့ကေဟာလီသွားလှူပြစ်တယ်ဗောနော်ဒီနှစ်ကတော့ဗောက်စီဟိုဖះเจ้าမှာမွေးနေ့မွေးရက်လည်းတိုက်တယ်ဖះเจ้าလေးမှာပဲဗောက်စီရဲ့လှူခြင်းတဲ့နေရာကအဲဒီနေရာလူတွေကိုပဲဗောက်စီဒီမှာပဲစုပြီးတော့ဟုတ်လှူလိုက်တဲ့သဘောပါပဲတော့အခုမွေးနေ့ရစပြီးတော့နောက်မွေးနေ့တိုင်းမွေးနေ့တိုင်းမှာဒီထက်မကအလှူတွေလုပ်နိုင်ပြီးတော့ဒီထက်မကအောင်မြင်ကြကြတဲ့အမှုပညာရှင်တယောက်ဖြစ်ပါသေးလို့အဆုမကောင်းတောင်းပေးပါရစေ။နောက်ပြီးတော့သူအခုပိုင်ဆိုင်နေတဲ့အပြိုကြီးဘဝလည်းအမြန်ဆုံးကျွတ်ပါစေလို့အဆုမကောင်းတောင်းပေးပါရစေ။ခုလည်းဒီချိန်လေးတော့တန်မွေးရှင်တွေနဲ့ပျော်ရွှင်နေတဲ့အပေါင်းတော့မှလက်ရှိချိန်ကတန်မွေးရှင်တွေတော့အဲ့ဒီချိန်လေးမှာပျော်ရွှင်နေတာမျိုးအပေါင်းတော့တန်မွေးလာတဲ့ချိန်လေးတော့အဲ့တော့ဘယ်လိုလဲဒီချိန်လေးတော့တန်မွေးထားပါမယ်လို့ပြောချင်ပါသေးတယ်။ဒီမှာဒီရက်တော့လည်းနေနေပြီမွနေပေါ့နော်အဲဒီမွနေမှာဒီကျွန်တော်တို့ဒီဟိုသူ့ချက်တော်မိသားစုသူ့ချက်တော်တန်ငယ်ချင်းအတိုင်းဝိုင်းနေနဲ့အတူသူ့ချက်တော်အမှုပညာကိုနှစ်ပေါင်းများစွာဆက်လက်ရည်တည်နိုင်ပါစေဖျက်သန်းနိုင်ပါစေလို့ဆုတောင်းပါတယ်ဒီကလေးတွေကိုလှူကျင်တာပါလှူကျင်တယ်ဆိုတော့ဘောက်စီကဒီနှစ်တော့၃ချောင်းလှူရဆိုအရင်နှစ်တော့တစ်ချောင်းပဲလှူတာဆိုတော့လေဒီနှစ်လှူရ၃ချောင်းလုံးဘောက်စီကတစ်ခါနဲ့မသွားနိုင်တာနဲ့ဒီမှာပဲစုပြီးတော့လှူလိုက်တဲ့တော့ပါသူတို့တွေလည်းဘောက်စီကိုဟိုဖြောပြေးပေးကျင်တာပါဆိုတော့အဲ့ဒါကြောင့်မလို့ဟုတ်လှူပြတာလူတိုင်းကတော့ကြီးသွားတဲ့လူတွေကြီးပါပဲအသက်ကငယ်သွားတယ်ဒီမှာမရှိတာနော်အဲ့ဒါဘောက်စီလည်းတစ်နှစ်ပိုကြီးလိုက်ပါတော့ဒါပေမဲ့အသက်ကြီးရငယ်ရတဲ့အဲလောကကိုကိုယ့်ရဲ့ပတ်ဝန်းကျင်ကိုဘယ်လိုအကောင်းဆုံးဖြစ်အောင်လို့အကျိုးပြုရတဲ့သူတယောက်ဖြစ်အောင်လို့ကြိုးစားမလဲနောက်တစ်ခါကျတော့လက်ရှိအချိန်လေးကိုဒီနေ့ကဒီနေ့ကဘောက်စီစိတ်ထဲမှာအမြဲတမ်းစဉ်းစားဖြစ်နေတာဒီလက်ရှိအချိန်လေးကိုတန်ဖိုးထားတဲ့ဟာလေးပဲဘောက်စီစိတ်ထဲမှာအမြဲစဉ်းစားနေဘာလို့ဆိုတော့အနာကက်ဆိုတာလည်းမသိကြဘူးနောက်တော့ပြီးခဲ့တဲ့အတိတ်ဆိုတာလည်းအများကြီးအတိတ်ထဲမှာနေနေဟိုစိတ်ညစ်စရာကောင်းအောင်ပဲအတိတ်ထဲမှာရဲ့ဒီပျော်မွေ့နေလည်းမကောင်းဆိုတော့လက်ရှိအချိန်လေးကတန်ဖိုးရှိတော့ခုညာလေးနဲ့တွေ့ရဲအဲမောင်လေးနဲ့တွေ့ရဲဆိုလို့ရှိရင်အဲ့အချိန်လေးကတန်ဖိုးရှိတယ်မဟုတ်အဲ့အချိန်လေးဘောက်စီကတန်ဖိုးထားတယ်ဒီအချိန်လေးကပြတ်မရတော့ဘူးအဲ့အတွက်ကြောင့်မလို့အဲ့အချိန်လေးတန်ဖိုးထားပြီးအကောင်းဆုံးဖြတ်သန်းပါရဲ့ရှင်ဟုတ်ဘောက်စီကိုအရင်ကျလို့လာခဲ့ပြီးရဲ့ဒီအမှုပညာရှင်လေးဘောက်စီရဲ့အာဖန်ဒရောမပြောတော့ပါဘူးမျိုးလေးပေါ့နော်ကျွန်တော်ကဒီအချိန်မှရှိတဲ့စာတန်းစင်းတွေပေါ့ကျေးဇူးရတယ်ပါတယ်လို့တဝူးတယောက်ရှိကျန်တဲ့ဖျားပြောင်းနေပြပါသေးတယ်ဆိုတော့ဘောက်စီကိုဒီနေ့အချိန်လေးပေါ့နော်မရေးတောင်းဖြစ်အောင်လို့နာမည်တလုံးဟိုဒီ Facebook ကမျိုးတွေကဘောက်စီကိုပေးခဲ့တယ်အဲ့အတွက်လက်ဆောင်လေးဘောက်စီတန်မိုးရှိနဲ့တင်ဆက်ထားပါမယ်လို့အဲ့အတွက်ကြောင့်မလို့ဘောက်စီရဲ့အလုပ်တွေလူစွမ်းရှိသူတွေညံစွမ်းရှိသူတွေကိုစွမ်းရှိသူတွေဘောက်စီကျမ်းမာနေသူတွေအကောင်းဆုံးဖြစ်အောင်လို့ဘောက်စီဘက်ကစူးစမ်းတော့မယ်လို့အဲ Facebook ကမျိုးတွေအကုန်လုံးကတိပေးပါတယ်လို့ဟုတ်ကျေးဇူးပါ